အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ချို့ environment rendering မှာမြင်နေကြဖြစ်တဲ့နေရောင်ဖြာကျနေတဲ့ပုံသစ်ပင်တွေကိုထိုးပြီးတော့နေရောင်ဖြာကျနေတဲ့ပုံစံမျိုးပေါ့ God Rays လို့ခေါ်ပါတယ်အဲ့ဒါကိုအလွယ်ကူဆုံးဘယ်လိုလုပ်မလဲဆိုတာကိုကြွချင်မှဖြစ်ပါတယ်အဲ့ဒါကိုလုပ်လို့ရတဲ့နည်းလမ်းတွေကအများကြီးရှိတယ်ပုံမှန်အဖြစ် cube တစ်ခုကိုယူပြီးတော့သူ့ကို volume ထည့်မယ်အဲ့ဒါဆိုလို့ရှိရင်တို့ဒီဘေးနားမှာရှိတဲ့နေရောင် source တွေအားလုံးဟာ volume light ပုံစံမျိုးပေါ့God Rays ပုံစံမျိုးသူ့လိုလိုပုံစံမျိုးဖြစ်ပါတယ်နောက်တစ်မျိုးကပါလဲဆိုတော့နောက်တစ်ခုက render ချပြီးတဲ့အခါမှာ compositing ကိုတွားပြီးတော့ node တွေနဲ့ကျွန်တော်တို့ type လုပ်ရတာဖြစ်ပါတယ်။ဟိုဒီနေ့မှာတော့လွယ်ကူဆုံးနည်းလမ်းဖြစ်မဲ့ဟာကိုကျွန်တော်ပြမှာဖြစ်ပါတယ်။ဒါကိုဥပမာပြဖို့အတွက်ကျွန်တော်ကဒီမှာ source monkey ကိုထည့်လိုက်မယ်။ subdivision အခုပြလိုက်မယ်။ပြီးတော့ဒီကိုမြားဖို့အတွက် camera ထည့်မယ်။အခု god ray ကိုအဓိကအားဖြင့်ကျွန်တော်က light နဲ့ပဲလုပ်မှာဖြစ်ပါတယ်။အဲ့တော့ shift a ကနေပြီးတော့ light spotlight ကိုပါspotlight ကိုနည်းပြီးတဲ့အခါမှာသူ့ကိုဒီဘက်တောင်ကျိုးလေးကိုပြလိုက်ပါကင်မရာဖြူကိုသွားပြောခံတာမျိုးကိုတက်ချင်မယ် cycle ကနေပြီးတော့ ev ကိုကြောင်းလိုက်ပါကင်မရာကိုသွားမယ်ဒေနာကဟာဒီအားလုံးကိုပြစ်ထားလိုက်ပါပြီးတော့ကျွန်တော်မလိုချင်တဲ့အရာတွေကိုလည်းဒါကကျွန်တော်တို့ရဲ့ environment lighting ဖြစ်ပါတယ်အရန်ပြင်းစရာကောင်းတဲ့ lighting တစ်ခုပေါ့အခု water ကိုသွားမယ်လေးပွဲအောင်ကိုကျွန်တော်ကလုံးဝမအောင်ကြောင်းလိုက်ပါ property အောက်မှာ shader editor သွားမယ် object ကနေပြီးတော့ball ကိုကြောင်းပါမယ်။အဓိကဘာလို့ရမှာလဲဆိုတော့ကျွန်တော်တို့ဒီ environment lighting ကို volume ထည့်ပေးရမှာဖြစ်ပါတယ်။အဲ့အတွက် shift a ကနေပြီးတော့ shader volume scatter ကိုပါပါ။ဒီကို volume ထည့်လိုက်။အခုအချိန်မှာကျွန်တော်ဘာမှမမြင်မှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ဒီကျွန်တော်အခုထည့်လိုက်တဲ့ volume scatter ရဲ့ density ဟာအရင်များနေလို့ဖြစ်ပါတယ်။ number 1မှာဖြစ်နေတာ။အဲ့ဒါကိုလုံးဝ90ကျပ်ခန့်လောက်ကို short ချလိုက်0.1 ဆိုပြီး short ချလိုက်ပါ။ spotlight ကိုသွားမယ်။သူ့ရဲ့ strength ကိုကျွန်တော်က3000လောက်ထိကျန်လိုက်ပါတယ်။အဲဆိုလို့ရှိရင်ဒါလည်းအလင်းအောင်မြင်ရပါတယ်။နောက်တစ်ခုရှိတာဗာလဲဆိုတော့ဒီ spot shape ဆိုတဲ့နေရာမှာသူ့ရဲ့ရဲ့အစားကိုကျွန်တော်အကြည့်သေးလို့လို့ရတယ်။သေးရင်သေးလို့သူ့ရဲ့ဒီအရေးကြတဲ့ shadow တွေကလုံးဝစက်သားနေမှာဖြစ်ပါတယ်။သူ့ကိုကျွန်တော်က set ကိုလည်းကြီးကြီးလေးပြလိုက်မယ်။ blend ဆိုတဲ့ဟာကတော့ဒီအပြင်မှာရှိတဲ့ cone ပေါ့သူ့ရဲ့ဒီအတွင်းပိုင်းနဲ့အပြင်ပိုင်းနဲ့ဘယ်လောက်ထိ blend လုပ်နိုင်တယ်လဲဆိုတာကိုသတ်မှတ်သေးတယ်ဖြစ်ပါတယ်။ဘလိုဂျင်းရဲ့ပုံစံပေါ်မူတည်ပြီးတော့ကိုယ့်ရဲ့ scene ပေါ်မူတည်ပြီးတော့ပြောင်းလဲကြုံဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ God Rays ပုံစံဖန်တီးမှုအပိုင်းကပြောမယ်ဆိုလို့ရှိရင်ဒီလိုမျိုးလုပ်တယ်လို့ပဲပြောမှာဖြစ်ပါတယ်။ဒါပဲပြီးပါပြီ။ဒါပေမဲ့ဘာဆက်လုပ်လို့ရတာဒီလဲဆိုတော့ဂျားထဲမှာကျွန်တော် pattern တစ်ခုထည့်လို့ရပါတယ်။ဒါလိုမျိုးလဲဆိုတော့ဥပမာဖြင့်နေရောင်ဟာလုံးဝတိုက်ရိုက်ကြတာမဟုတ်ပဲနဲ့ဂျားမှာတစ်ပင်တွေခံပြီးတော့ကြတာမျိုးဟိုရာဝတ္ထုတစ်ခုကိုကြာပြီးတော့ရာဝတ္ထုတစ်ခုပေါ်ရိုက်ခတ်ပြီးတော့အရေးကြတာမျိုးဆိုလို့ရှိရင်ပို့ပြီးသဘာဝကျပါတယ်။အဲ့တော့တကယ်ကြီးဂျားမှာဘာမှမရှိဘူးဆိုတော့အဲ့ဒါကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့တစ်ခုခုကိုခံပေးမယ်ဆိုလို့ရှိရင်ပို့ပြီးတော့အစီပြပါလိမ့်မယ်။အဲ့တော့ mesh ကနေပြီးတော့ plane ကိုသွားမယ်။ဒီ plane ကိုဒီပေါ်ရွှေ့လိုက်ပါ။ rotate လုပ်မယ်။ motion နဲ့။နေအောင်လည်း model နဲ့ဂျားကိုချောင်းခံ။ဒီကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ environment render ထဲမှာဒီ plane ကိုမပေါ်စေဖို့ပဲဖြစ်ပါတယ်။light net ဒီ plane နဲ့ကိုအတူတူယူလိုက်မယ်ပြီးတော့ဒီနောက်နည်းနည်းလေးဆက်ထိုးတယ်ခုချိန်မှာဘာမှမမြင်ရတော့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ plane ကဒီလင်းအောင်ကာထားတဲ့အတွက်ဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်က pattern တစ်ခုကိုထည့်မှာဖြစ်ပါတယ်ဒီ plane ကို select ပေးလိုက်မယ်ပြီးတဲ့အခါမှာ wall ကနေပြီးတော့ object ကိုသွားမယ် material အသေးယူမယ်ဂျားမှာ texture ကနေပြီးတော့ကျွန်တော် noise texture တစ်ခုကိုထည့်ပါတယ်သူ့ကိုကျွန်တော်က shader တွေကိုမထည့်ဘဲနဲ့ factor ကို alpha တွေကိုထည့်မှာဖြစ်ပါတယ် alpha တွေကိုထည့်မယ်ဂျားမှာ color တစ်ခုခံမယ်scale ကိုစက်ထားကြည့်မယ်။ power ကိုစားကြည့်မယ်။ဘာမှမမြင်ဘူးပေါ့။အဲ့တော့ control shift နဲ့သူ့ကို preview ကြည့်ချင်ပါတယ်။ကျွန်တော်ရဲ့ noise တစ်စီးလေးပါမယ်။ဒီ tail မှာ8လောက်ထားမယ်။ roughness ကိုလည်းလေးထားမယ်။ဒီလိုလုပ်ရုံနဲ့ကျွန်တော်တို့ဒီအောက်မှာဘာမှပေါ်မှာမပေါ့။လင်းရောင်ကိုပွဲထားစေပဲဖြစ်ပါတယ်။အဲ့အတွက်တို့ကဒီ material တက်ကိုသွားမယ်။ setting အောက်မှာ blend mode ကို alpha blend ကိုပြောင်းမယ်။ alpha channel ရပြီ။ဒါသို့တော့ပိတ်ထားစေပါပဲ။အဲ့အတွက်shadow mode ဆိုတဲ့နေရာမှာ opaque ကနေပြီးတော့ alpha hash ကိုကြောင်းပါ။ဒီအခါမှာတော့ကျွန်တော်တို့ရဲ့ဒီနောက်ဆုံး material output node ကို select ပေးလိုက်ပါမယ်။အခုရှင်ဒီမှာဒီအဖြူအမဲတံမိုးတွေဟာအရေးအနေနဲ့ကျွန်တော်တို့အတွက်ဒီမှာဖြစ်ပါတယ်။ spotlight ကိုသွားမယ်။ radius ကိုဒီ size ကိုချုပ်ကြည့်တဲ့အခါမှာသူရဲ့အရေးကြတဲ့ပုံစံတစ်တက်တက်ကနေဖြစ်ပါတယ်။ဒီအခါမှာကျွန်တော်ရဲ့ဒီ light ကိုဘယ်လိုရှင်လောက်ဆွဲချပါ volume မှာတော့ဒီ wall ဆိုတဲ့နေရာမှာဒီ volume scatter အကြောင်းကိုကိုကြိုက်တဲ့အကြောင်းတောင်းပေးဆိုတောင်းကြည့်လို့ရှင်တောင်းလို့ရပါတယ်ဒါကဥပမာပြတာဖြစ်တဲ့အတွက်ဒီလိုရှင်းရှင်းလေးကိုပဲတောင်းမှာဖြစ်ပါတယ်ကိုရဲ့
environment render တွေမှာဒီလိုမျိုး lighting ပုံစံကိုသုံးမှာဆိုလို့ရှိရင်အများကြီးအဆင်ပြေနိုင်လို့ထင်ပါတယ်